မင်္ဂလာပါရှင်ကျမတို့ဖူအီနွယ်ပါ DV ရွင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတိမ်းရှောင်ခဲ့ကြရတဲ့ရိုဟင်ဂျာတပ်သန်းလောက်အတွက်အခုချိန်ထိအန္တရာယ်ကင်းစွာနေရပ်ပြန်နိုင်မဲ့အရေးအယံမမြင်ရသေးဘူးလို့လူ့အခွင့်အရေးစောင့်ကြည့်အဖွဲ့ HRW ကဩဂတ်လ20ရက်မှာထုတ်ပြန်ပါတယ်ရခိုင်ပြည်နယ်မှာမြန်မာစစ်တပ်ကရိုဟင်ဂျာတွေကို2019ခုနှစ်ဩဂတ်လ25ရက်ကစပြီးရဲရဲဆက်ဆက်နှိတ်ကိုဖြိုခွင်းခဲ့တာ6နှစ်ရှိလာပြီဖြစ်ပေမဲ့နေရပ်ပြန်နိုင်သေးဘူးလို့ဖော်ပြထားပါတယ်လူသားစုတရက်လုံးအပေါ်ကျူးလွန်ရာရောက်တဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးမြန်မာစစ်ဘုချုပ်တွေကိုအပြစ်ပေးအရေးယူဖို့ကိုလည်းကုလသမဂ္ဂလုံခြုံရေးကောင်စီကမဆောင်ရွက်နိုင်သေးဘူးလို့ HRW ကပြောပါတယ်2019ခုနှစ်နောက်ပိုင်းဘင်္ဂလားဒေ့ရှ်ကိုထွက်ပြေးလာခဲ့ကြတဲ့ရိုဟင်ဂျာ83,000ကျော်ဟာလူရည်ထူထပ်စွာနဲ့ပြုတ်သိက်ကြက်ညက်ရှုပ်ပွားနေတဲ့ဒုက္ခသည်စခန်းတွေမှာဒေသခံအာဏာပိုင်တွေရဲ့တနေ့တခြားပုံများလာတဲ့ကန့်သက်ချုပ်ချယ်မှုတွေအပြင်လက်နက်ကိုင်အဖွဲ့တွေရဲ့အနိုင်ကျင့်အကြမ်းဖက်မှုတွေကိုပါကြုံတွေ့နေကြရပါတယ်မြန်မာနိုင်ငံမှာကျန်နေသေးတဲ့ရိုဟင်ဂျာ6,000လောက်ဟာလည်းမြန်မာစစ်အာဏာရှင်တွေရဲ့လူမျိုးရေးခွဲခြားနှိပ်ကွပ်တဲ့တံကိုခံစားနေရတယ်လို့ဆိုပါတယ်ရှင်မကွေးတိုင်းကံကောမြို့နယ်တောင်ပိုင်းမြစ်တာမြစ်တစ်ဖက်ချမ်းမှာရှိတဲ့ရှေးဟောင်းမြသိန်းနံစီရီနဲ့ဖုံရင်ကျောင်းဆောင်တွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်ပျက်စီးသွားတယ်လို့ဒေသခံတွေကနေသိရပါတယ်။ဒီပစ်ခတ်မှုမှာကျောင်းနိုင်စရာတော့တပါးလဲဒဏ်ရာရသွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တွေတိုက်ပွဲဖြစ်နေတဲ့မင်းရွာရဲစခန်းကိုစစ်ကောင်စီကဩဂတ်လ15ရက်နေ့ကလေကြောင်းတိုက်ခိုက်နေတော့မင်းရွာအနီးကဖုံးရင်ကျောင်းဆောင်နဲ့ဇေဒီပထိုးတွေထိမှန်ခဲ့တာပါ။စခန်းသိမ်းတိုက်ပွဲဖြစ်တဲ့အတွက် PDF တွေရှိနိုင်တယ်လို့ယူဆတဲ့နေရာကိုဘုံကျတာဖြစ်နိုင်တယ်ဆိုပြီးကံကောဒေသခံတို့ကပြောပါတယ်။အဲ့ဒီမြသိန်းတန်စီရီဖျားဟာအတော့ကမင်းတရားကြီးလက်ထက်တဲကတီထားကိုးကွယ်ခဲ့တဲ့ဖျားဖြစ်ပြီးရှင်းအောင်စီရီဖျားတွေလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကလည်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်ဂံကောနယ်ကမုံလယ်တောရစီရီတော့ထိခိုက်ပျက်စီးခဲ့ပါသေးတယ်ရှင်။လဘရောင်းတောင်ကျင်းနီစီမံကိန်းကိုလှုပ်ဆောင်နေတဲ့မြမဝမ်ပေါင်ကုမ္ပဏီကစလင်းကြီးမြို့နယ်ဝမ်မေးရွာဟောင်းကိုခြံစည်းကိုပိတ်ကာလိုက်တဲ့အတွက်ဒေသခံတွေရဲ့နေအိမ်နဲ့လေယာဉ်မြေတွေဆုံးရှုံးခဲ့ရပါတယ်ဒီသတင်းကိုတော့လင်းအိမ်ပေးပို့ထားပါတယ်ရှင်စကိုင်းတိုင်းမုံရွာတစ်ဖက်ကန်ဆက်လင်းကြီးမြို့နယ်ပိုင်းထဲကလက်ဒေါန်းတောင်ကျင်းနီစီမံကိန်းကိုလှုပ်ဆောင်နေတဲ့မြန်မာဝမ်ပေါင်ကုမ္ပဏီကဆက်လင်းကြီးမြို့နယ်ဝမ်မေးရွာဟောင်းကိုခြံစည်းကိုပိတ်ကာလိုက်တဲ့အတွက်ဒေသခံတွေနေလို့မရတော့ပဲဝမ်မေးရွာဟောင်းကအင်ဂျီ35လုံးရှေလွေရွာဇီတော့ရွာအပိုင်းထဲကအင်ဂျီ16လုံးနဲ့လေယာဉ်ကတွေဆုံးရှုံးခဲ့ရပါတယ်ကျင်းနီစီမံကိန်းရဲ့အရှိတတက်မှာရှိတဲ့ဝမေးရွာဟောင်းကိုငုံပြီးရွာရဲ့မြောက်ဘက်မှာရှိတဲ့ကျေးရွာတရာကစတင်ကဝမ်ပေါင်မီစာဘုံရဲ့အရှိကိုဖျက်ပြီးလေယာမီနဲ့လူနေအိမ်တွေကိုဩဂုတ်လ15ရက်နဲ့16ရက်တွေမှာခြံစည်းရိုးပိတ်ကာလိုက်တာဖြစ်ပါတယ်။ခြံစည်းရိုးခတ်တဲ့အထဲမှာပါတဲ့ဒေသခံတွေဟာရှေ့ပြောင်းပေးခဲ့ရပြီးအိမ်တွေနဲ့လေယာတွေဆုံးရှုံးခဲ့ပါတယ်။ဝမ်ပေါင်မီစာဘုံရဲ့တက်တက်ပြီးရွာလေးဝရှိတာကိုကျောင်းတော်ဝမေးရွာဟောင်းကခြံခဲ့တာဝမေးရွာကခြံခဲ့တာအခုခြံခဲ့တဲ့ဟာတွေကိုသင်ခန်းနေတာပိတ်ပြီးတော့အကုန်လုံးပိတ်ခတ်ပြီးတော့ကျွန်တော်မှအော်ဖတ်မရအောင်လုပ်ပြီးမှတော့ဟိုတက်ဆန်လေးချိုးချိုးချက်ချက်ပေးတာအဲ့ဒါတော့မှတော့တက်ဆန်ကဒီဆိုရင်25တင်းဒီဆိုရင်30တဲ့ဒီဆိုရင်35တဲ့အေးဆိုရင်50လို့ပြီးနေတာလူနေအင်ဂျီ35လုံးဆုံးရှုံးသွားတဲ့ဝမ်မေးရွာဟောင်းကအင်ဂျီလုံး30ကိုအဆင့်၄ဆင့်တတ်မှတ်ပြီး2013ခုနှစ်ဂျင်းနီတောင်စုံစမ်းစစ်ဆေးရေးကော်မတီကတတ်မှတ်ပေးခဲ့တဲ့ဈေးနှုန်းတိုင်းပေးရသွားမယ်လို့သိရပါဗျ။လေယာမီတွေအတွက်တရေကကို18သိန်းကျော်ရောပေးမယ်လို့ဝမ်ပေါင်ကော်မတီကပြောဆိုပေမဲ့အခုချိန်ထိမရရှိကြသေးဘူးလို့လည်းဆိုပါတယ်။အဲ့ဒီအပြင်ဝမ်မေးရွာဟောင်းကအင်ဂျင်5လုံး၊ရှေလျွာနဲ့ဇီတော့ရွာပိုင်းတွေကအင်ဂျင်16လုံးကတော့မြေယာရော်ကြီးအိမ်ပြောင်းရှင်းစေးတခုမှမရရှိခဲ့ပဲနီးစက်ရကျေးရွာဇယက်နဲ့ဖုံးကြီးကျောင်းတွေမှာနေထိုင်နေရတယ်လို့မြေယာနဲ့နေဆုံးရှုံးခဲ့ရသူတွေကပြောပါဗျ။တို့ဘိုးဘွားတွေနဲ့ဒီနေရာမှာပဲခေါင်းချသွားတာပေါ့။ကိုကျမတို့ကလက်ရှိလည်းအဲ့ဒီနေရာမှာပဲနေထိုင်ပြီးလောက်ကန်စားတော့တာပေါ့နော်။ခုတို့ဒီစီမံကိန်းကြီးစလာတဲ့ခါကျတော့လည်းကျမတို့ကဘာမှမျက်နာကြည့်ရောက်ကြည့်တယ်လို့အိမ်ရာကိစ္စတွေလည်းဘာမှအစီအစဉ်ဆောင်ရွက်လို့မရှိဘူး။တို့လာပြီးဒီလိုခြံစည်းကိုဖတ်တော့မယ်ဆိုတော့လည်းတောင်းကြခြင်းလည်းမရှိဘဲနဲ့ကျမတို့ဒီလိုဖတ်သွားတဲ့ခါကျတော့ကျမတို့ပစ္စည်းတက်ခြင်းနေပါလိမ့်လက်တွေ့တော့မပေးဘူး။ကျမတို့ဒီလူကြီးပဲမနဲ့အလိုယုံထွက်ခဲရတယ်ပစ္စည်းတွေလည်းအဲ့မှာစားဝတ်နေရစအခုခက်ခဲနေတယ်အကုန်လုံး။လေယာမီနဲ့လူနေအိမ်ကြီးဆုံးရှုံးသွားတဲ့ဒေသခံတွေကိုတိုင်အောင်တယောက်နှုံးနဲ့ကျင်းနီစီမံကိန်းထဲမှာအလုပ်ပေးသွားမယ်လို့ဝမ်ပေါင်ကော်မတီဘက်ကကမ်းလှမ်းခဲ့ပြီးမြဲဒေသခံတွေကတော့တရုတ်ကုမ္ပဏီနဲ့ပူးပေါင်းမှာမဟုတ်ဘူးလို့ဆိုပါတယ်။ဆက်လင်းကြီးမြို့နယ်ကကျင်းနီဒူဖော်ရေးစီမံကိန်းတွေလှုပ်ဆောင်နေတဲ့ဝမ်ပေါင်နဲ့ရန်စီကုမ္ပဏီတို့ရဲ့ဒေသခံတွေပေါ်အနိုင်ကျင့်ပြီးမြေယာတွေတင်းစီမှုနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုရပ်တန့်ဖို့ဒေသခံသပိတ်အင်အားစု18ခုနဲ့ဆက်လင်းကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကသဘောထားထုတ်ပြန်ထားပါတယ်။
ဒီလိုမျိုးရဲ့အခွင့်အရေးကိုအမားတို့ကိုယ်ကယူနေတာတော့ဒီနိုင်ငံပတ်တရားလေးပြောကြတော့ဟိုတောက်ဖို့သွားမှာပဲအဲတိုင်းရင်းကဒီဘောနောက်တန်တန်ရုံးကြီးအဖြစ်ရောဟိုပြောပြီးကြတော့ဒီကိစ္စကိုဒီတော့ဘောင်းရင်းဒီလိုမျိုးကမတရားဒီမှာလက်ချက်နေနေရစရုံမှမူတာမျိုးတွေကိုဟိုအဲ့လိုအစိုးရအနေနဲ့ဘယ်လိုလုပ်ပြီးမလဲပေါ့နော်။ဒါမျိုးတွေဒီကိုထုတ်သွားပြီးလည်းရှိရဲ့ချိတ်ဆက်ပြီးတော့လည်းအမောင်းမှဒီချက်ကောက်ပြီးတော့ပြန်နေရည်ကိုဆက်လက်ဆန့်ကျင်သွားဖို့ပေါ့နော်။အမားတို့ဒီအတန်တွေဒီတိုင်းဝင်ပြီးစီရင်တော့အမားတို့ရောအတန်တွေထွက်ပြီးတော့ဟိုလက်တော်နဲ့အစိုးရလက်ရှိပါတယ်။ဆလင်းကြီးမြို့နယ်ထဲမှာစစ်ကောင်စီနဲ့တရုတ်အစိုးရတို့အကျိုးတူပူးပေါင်းလှုပ်ဆောင်နေတဲ့ရန်စီကျင်းနီလုပ်ငန်းနဲ့ဝမ်ပေါင်းကျင်းနီလုပ်ငန်းနှစ်ခုရှိပြီးအဲ့ဒီလုပ်ငန်းနှစ်ခုလည်ပတ်နိုင်ဖို့အတွက်ကင်းတဲ90ကျော်နဲ့စစ်ကောင်စီတပ်အင်အား300ကျော်ကအနီးကပ်လုံခြုံရေးယူထားတယ်လို့ဒေသကာကွယ်ရေးအဖွဲ့တွေကဆိုပါတယ်။လက်ဗရောင်းတောင်ကျင်းနီစီမံကိန်းဟာတရုတ်အစိုးရပိုင်းနိုရင်ကိုကုမ္ပဏီနဲ့မြန်မာစစ်တပ်ပိုင်းဥပိုင်ကုမ္ပဏီတို့အကျိုးတူပူးပေါင်းပြီး2010ခုနှစ်ကစတင်ကတရုတ်ဘက်ကနည်းပညာနဲ့ငွေကြေးစိုက်ထုတ်ပြီးစီမံကိန်းအစမှာအကျိုးမြတ် 45 ရာခိုင်နှုန်းကိုတရုတ်ကခံစားခွင့်ရရှိထားတယ်လို့သိရပါတယ်။ကျွန်တော်လင်းအိမ်ပါ။ DVU မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ကျမတို့ဖူအီနွယ်ပါ။